ဟုတ်ကဲ့ခင်ဗျာဒီပန်လေးကိုကြည့်ရှုနေကြတဲ့နင်းနေရဲကလူကြီးများအားလုံးမင်္ဂလာပါခင်ဗျာဗမင်ဒီပညာမှာကြိုဆိုပါတယ်ကျွန်တော်ခုတင်ဆက်ပေးမယ့်အကြောင်းအရာလေးကတော့ဒီ AKB ရဲ့ဒီ Pizza Effect လေးရဲ့အသုံးဝင်မှုနဲ့ဒီအလူပီပီများမှာဒီဖန်တီးတဲ့မှုလေးတွေကိုရှင်းပြပေးမှာဖြစ်ပါတယ်ခင်ဗျာအဲ့တော့ဒီ Adobe Premiere အတိုင်း software အတိုင်းရတယ်ဗောနော်ဒီ APK Pizza Effect လေးရဆိုရင် Adobe Premiere Pro ဒီ software အတိုင်းအကုန်လုံးအသုံးပြုလို့ရတယ်ဗောနော်ဒီမှာဆိုလို့ရှိရင် Adobe Premiere Pro 2020နဲ့ရှင်းပြထားပြီးတယ်ပေါ့နော်အဲ့ဒါမှဆိုရင်ဒီမှာ project panel တွေမှာကိုအသုံးပြုမဲ့ video တွေကိုထည့်လိုက်ပါဒီမှာဆိုရင်ဓာတ်ပုံတွေ video တွေကိုဖန်တီးမဲ့ဟာလေးကိုကိုအရင်ဆုံးထည့်ထားပြီးတယ်ပေါ့နော်ထည့်လိုက်ပြီးထည့်ပြလို့ရှိရင်တို့တို့မှာ video တွေကိုအရင်ဆုံးဒီ video တွေကိုအရင်ဆုံးပြပြီးမယ်ပေါ့နော် video တွေနဲ့အရင်ဆုံးဖန်တီးပေးမယ်နဲ့ video တွေဖန်တီးပေးနော်အဲ့ဒါဆိုရင်မှာ video တွေထည့်လိုက်မယ်ပေါ့နော် video နှစ်ခုသုံးခုလောက်ဒီရဲ့ကိုဆွဲထည့်ထားလိုက်မယ်โอเค3ခုတော့ထည့်လိုက်ပြီเนาะထုံထည့်ပြလို့ရှိရင်အခုအသုံးပြရမှာဘာကိုအသုံးပြမယ်ဆိုရင် preserve ကဆိုရင်ဘာမှလဲဆိုရင် download link မှာပေးထားပါတယ်အဲ့ဒီ download ပေးမှာ AKB preserve ပေါ့เนาะအဲ့ဒါကို download link မှာ download ပြလို့ရှိရင်ဝင်းဝါဖြည့်လိုက်ဖြည့်ပြီးဒီ effect ကိုတို့ကထည့်သွင်းရမှာထည့်သွင်းမှုအတွက်ကြောင့်မလို့ဒီမှာဆိုရင် preserve နေရာကိုသွားမယ် preserve ဒီနေရာလေးကိုသွားမယ်သွားပြီးတို့ဒီ wall နေရာမှာ wall ထောက်ပြီးတော့ဒီမှာ import preserve ဆိုတာလေးကိုထောက်လိုက်ပါထောက်ပြရလို့ရှိရင်ဒိုကူနာကဒေါင်းထားတဲ့ pizza ရဲ့နေရာကိုဒိုဖရာနဲ့တွားပြီးတော့တဖွင့်မယ်ဖွင့်ပြရင်အဲ့ဒါကို select ပေးပြီးတော့ open ကိုပြလိုက် okay အဲ့ဆိုဒီမှာတော့ဝင်သွားပြီနော် AKB ဆိုတဲ့ဟာလေးဝင်သွားပြီဝင်သွားပြရလို့ရှိရင်တို့ဒီမှာဆိုရင်ဒီမှာဘယ်နှခုရှိလဲ3ခုရှိတယ်ဒီ effect တွေကဆိုလို့ရှိရင်ဒီ pizza effect တွေကဆိုလို့ရှိရင်ဘယ်လိုမျိုးသုံးမယ်ဆိုလို့ရှိရင်ဒီ project panel ကိုပြန်သွားမယ်သွားပြီးရလို့ရှိရင်ဒီမှာဒီလွတ်တဲ့နေရာလေးမှာသူ့ကိုဒီနေရာမှာ white click ဒီ project panel ကိုသွားမယ် right click ထားမယ်ထောက်ပြလို့ရှိရင်ဒီမှာပင်သွားမယ်ဆိုရင် new item မှာ adjustment layer ရှိတယ် adjustment layer ကိုတစ်ချက်ထောက်ပါထောက်လိုက်လို့ရှိရင် okay ပြီးလိုက် adjustment layer တို့ခေါ်ပြီးတော့မှဒီ pizza effect ကိုအသုံးပြုရမှာဖြစ်တယ်เนาะအားလုံးလည်းသိပြီးသားချင်းပါပါเนาะ pizza effect တွေဘယ်လိုသုံးလဲဆိုရင် adjustment layer ကိုယူပြီးတော့သုံးတယ်ပေါ့เนาะ okay เนาะအဲ့ဆိုလို့ရှိရင်ဒီမှာဆိုရင် adjustment layer ရောက်သွားပြီရောက်ပြီဆိုဒီမှာ dia ကိုဆွဲတင်လိုက်ဆွဲတယ်ပြီးတော့ဒီဂျားထဲမှာထားပါเนาะဒီဗီဒီယိုရဲ့ဂျာထဲမှာဒီနားလေးမှာထားလိုက်မယ်ဒီလိုမျိုးလေးထားလိုက်မယ်နော်ဟိုဘက်ဒီဘက်ဘဲလင်းညီအောင်လို့ထားပြလိုက်မယ်နော်ဒီသူတို့နှစ်ခုရဲ့ဂျာထဲမှာဟိုဘက်ဒီဘက်ဘဲလင်းညီအောင် adjustment လေးရအောင်ထားမယ်โอเคနော်ထားပြီးရင်မှကြီးနေသေးတယ်နည်းနည်းသေးလိုက်အောင်ဒီ adjustment လေးရဒါလေးဆွဲချက်ပြတာနည်းနည်းသေးမယ်ဒီဘက်ကနည်းနည်းသေးမယ်โอเคသေးသွားလို့ရှင်ဒိုကူနမကဒို AKB pizza fat ကိုဒိုဒီယာကိုဆွဲထည့်လိုက်မယ်ဒီဒီ first semester slide show ဆိုတဲ့ဟာလေးကိုအပေါ်ဆုံးဟာလေးယူပြီးတော့ထည့်ရကြီးလိုက်မယ်အဲ့တော့ဘယ်လိုမျိုးဖြစ်သွားမလဲဆိုတော့ကြီးလိုက်မယ် Okay ဒီလိုမျိုးလေးဖြစ်သွားတယ်တွေ့နော်တွေ့ရမယ်နော်လှရမယ်နော်အဲ့ effect လေးကဒီလိုမျိုးလေးဖြစ်သွားမယ်လှရမယ်နော်အဲ့လိုမျိုးလေးဖြစ်သွားမယ် Okay နော်နောက်တစ်ခုအနေနဲ့နောက်ဒီနေရာမှာထည့်ဆက်ဖို့တော့ဒီ adjustment layer ကိုပဲပြန်ယူမယ်ယူပြီးသူ့ကိုနည်းနည်းလေးပြန်ကျင်းမယ်နည်းနည်းလေးပြန်ကျင်းနိုင်မယ်ကျင်းပြီးနောက်ထပ် pizza fat ထည့်ဆက်မယ်အဲ့အောက်ကနော် quiz ဆိုတဲ့ဟာလေးကိုထည့်မယ် quiz စင်ပဲ right right ကိုထည့်မယ် left right ကိုထည့်ပြီးတော့ထည့်ကြည့်လိုက်မယ် okay ဒါကြတူတို့ဝါတာလေးဒီမှာတစ်ခုပြောချင်တာကဒီအခန်းမှာဆိုလို့ရှိရင်ဒီ effect က pizza fat ကဘယ်လိုနေရာမျိုးတွေမှာရောထပ်သုံးလို့ရဆိုရင်တို့ရုပ်ရှင်ဒီမွေးနေ့ပွဲတဲ့မင်္ဂလာဆောင်ပွဲတွေရိုက်ကူးတဲ့เนี่ยဒီဗီဒီယိုကလစ်ဂျာလေးမှာနေမဟုတ်ဘူးရုပ်ရှင်ဗီဒီယိုရိုက်တဲ့ခါကျရင်ရောဒီတိုးဆောင်တဲ့လူတွေဒီမူလဲသွားတာလို့ဘာလို့အဲ့ဒီလိုကာရတာမျိုးတွေမှာဆိုရင်ရောဒီပီဇာဖတ်ကအသုံးပြုလို့မရဘူးလားရတယ်เนาะโอเคเนาะအဲ့ဆိုလို့ဒီ AKB effect လေးကအရင်ကိုလှပါတယ်ဒီမျိုးလေးကြီးလိုက်ပြီးရှင် share ပဲပေါ့เนาะโอเคဓာတ်ပုံတွေမှာလည်းဒီလိုမျိုးလေးပဲဂျာလေးမှာထည့်ပေါ့เนาะโอเคအဲ့ဆိုလို့ရှင်ရပြီเนาะအဲ့ဆိုတော့နောက်တစ်ခုဓာတ်ပုံလေးထည့်ကြည့်လိုက်မယ်ဒီဓာတ်ပုံဒီဂျာထဲမှာဒီမှာထည့်ပြီးတော့ဓာတ်ပုံကိုလိုမျိုးထောက်ပြီးဒီပုံကိုရောဒီဂျာထဲဒီပုံမှာသူ့သုံးမှုဆိုတဲ့ကြောင့် adjustment layer ကိုပြန်ခေါ်ရတယ်ခေါ်ပြီးရင်ဒါလေးလူလေးကျင်းမယ်လူမျိုးလေးကျင်းပြီးရင် pizza fat ကနေပြီးတော့အောက်ကဟာလေးကိုထည့်ပြီးဆန်းကြည့်လိုက်မယ်သုံးခုပဲရှိပါတယ်ကိုကကိုဆန်းပြီးတော့ကလိကြီးပေါ့နော်ကိုကကိုဆန်းပြီးတော့ကလိကြီးပေါ့နော်သုံးခုလည်းရှိတယ်နော်အဲလူမျိုးလေးကာရတာလေးရမယ်နော်ဟိုတို့ဝါဒါလေး okay နော်အဲဆိုလို့ရှိရင်အားလုံးပဲဒီ AKB pizza fat လေးကိုရရှိလိမ့်မယ်လို့ညွှန်လင်းပါတယ်ဒီ pizza fat လေးကဆိုလို့ရှိရင်အရင်ကောင်းတယ်ပီဇာဖက်လေးပါအဲဆိုလို့ရှိရင်ဒီဘန်လေးကိုဟိုချိန်နေတဲ့ဆိုလို့ရှိရင်ဒီပီဇာဖက်လေးတွေကိုအောက်မှာ down ယူရပါတော့နော်ဒီ AKB ရဲ့ပီဇာဖက်လေးကို
အောက်မှာဒေါင်းပြီးသွားလို့ရှိရင်မိမိတို့ကမိမိတို့ရိုက်ကူးထားတဲ့ဗီဒီယိုတွေကိုအသုံးပြုရတာပေါ့နော်ဟုတ်ကဲ့ဗျာအဲဆိုရင်ဒီ brand လေးကိုကြည့်ရှုနေကြတဲ့လူကြီးများအားလုံးတို့ကဒီ brand လေးကိုဒီနာမတွေအဆုံးသတ်လိုက်ပါတယ်မိမိကကြိုက်နေတတ်တယ်ဆိုလို့ရှိရင်ဒီဗီဒီယိုဖိုင်လေးအောက်မှာ download ယူဖို့မမေ့နဲ့ပေါ့နော်ဟုတ်ကဲ့နော်အဲဆိုလို့ရှိရင်အားလုံးပဲဒီ brand လေးကိုဒီနာမတွေရန်နာလိုက်ပါတယ်ခင်ဗျာနောက်ထပ်တော့ဒီဗီဒီယိုတွေကိုလည်းအဲ့ဒီတင်ဆက်ပေးသွားမှာဖြစ်ပါတယ်ခင်ဗျာ